ရသော်ပြာကသာဝတိမြို့ဇေရဝံကြောင့်မှပဲသရဲသုံးနေတဲ့အခိုက်ဒီတုတ်တန်ဖြစ်ပေါ်လာတာဖြစ်တယ်ဇေရဝံကြောင့်မှမြတ်စွာဘုရားကယဟန်နေကိုနိဗ္ဗာန်ပဋိသင်္ယုတ်တာယဓမ္မိယကထာယတန္တသေတိနိဗ္ဗာန်ကြောင့်နဲ့ပတ်သက်ပြီးတော့တရားဟောနေတာဖြစ်တယ်နိဗ္ဗာန်အကြောင်းဟောတယ်လို့ပဲပါတယ်။ဘာတွေဘာတွေဟောတယ်ဆိုတာမှာပါ။နိဗ္ဗာန်အကြောင်းဟောတယ်ဆို။နိဗ္ဗာန်အကြောင်းဟောတာနဲ့ပတ်သက်လို့ရှိရင်ဣတိယုတ်ပါဠိတော်တို့ဥဒ္ဒံပါဠိတော်တို့မှာနိဗ္ဗာန်ပဋိသင်္ယုတ်တကထာဆိုတဲ့သုတ်တည်းရှိတယ်။နိဗ္ဗာန်အကြောင်းဟောတယ်ဆို။မမိသလို့ပြောရမယ်ဆိုလို့ရှိရင်နိဗ္ဗာန်ဆိုတာဓာတ်ကြီးလေးပါမရှိဘူးအာယတနာမရှိဘူးဓာတ်တိမရှိဘူးခန္ဓာမရှိဘူးဆိုတဲ့အဓိပ္ပာယ်မျိုးဟောတာမြတ်စွာဘုရားပြီးတော့နိဗ္ဗာန်ဆိုတာဖြစ်ပေါ်လာခြင်းလည်းမရှိဘူးထင်ရှားပေါ်လာခြင်းလည်းမရှိဘူးအစတံအဖုတံဆိုတဲ့စကားလုံးတွေသုံးပြီးတော့နိဗ္ဗာန်ဆိုတာခန္ဓာဖြစ်လာတာမရှိဘူးတော့အဲ့ဒါလေးကိုခြုံငုံပြောမယ်ဆိုလို့ရှိရင်တော့သံသယနဲ့နိဗ္ဗာန်ကိုနားလည်ဖို့ခြုံငုံအချင်းဆုံးပြောရမယ်ဆိုရင်သံသယကခန္ဓာရှိတယ်နိဗ္ဗာန်မှာခန္ဓာမရှိဘူးလူပဲနတ်ပဲဒိဋ္ဌံပဲတတဝါပဲလို့ခေါ်နေတာခန္ဓာရှိမှခေါ်လို့ရခန္ဓာဖြစ်မှခေါ်လို့ရခန္ဓာအပြင်ဘာရှိသေးလဲဆိုဘာမှမရှိဘူးခန္ဓာ၅ပါးဆိုတာဘုရားဘာသာရေးအလုံးသိနေကြတာရှုံးနဲ့ပတ်သက်တာရူပခန္ဓာစိတ်ခံစားချက်နဲ့ပတ်သက်တာဝိရဏခန္ဓာစိတ်မှတ်သားချက်နဲ့ပတ်သက်တာသိဉ္ဇခန္ဓာစိတ်ရဲ့လှုံ့ဆော်မှုတွေနဲ့ပတ်သက်တာသင်္ခါရခန္ဓာစိတ်နဲ့ပတ်သက်တာဝိညာဉ်နဲ့ခန္ဓာဆိုအချင်းချုပ်လို့ရှိရင်ရှုံးနဲ့ပတ်သက်တာတစ်ခုနဲ့နာမ်နဲ့ပတ်သက်တာက၄ခုခန္ဓာဒိဋ္ဌနာမှာမြတ်စွာဘုရားဟောတာအဲ့တော့ခန္ဓာငါးပါးတဲ့မှာမပါတာတော့နိဗ္ဗာန်ပဲဖြစ်တယ်အဲ့တော့မယမလွယ်လွယ်လေးမှတ်ဖို့ဆိုတော့ခန္ဓာဖြစ်မှုရှိနေတာကသံသယရှုပ်ဖြစ်စေနာဖြစ်စေပေါ့ခန္ဓာဖြစ်တယ်ခန္ဓာရှိနေရင်သံသယခန္ဓာမရှိဘူးဆိုလို့ရှိရင်ခန္ဓာမဖြစ်ဘူးဆိုတာနိဗ္ဗာန်ပဲခန္ဓာဖြစ်ခြင်းမဖြစ်ခြင်းနဲ့ပတ်သက်ပြီးတော့ပြောခန္ဓာဆိုတဲ့နေရာမှာတတ္တလောကကြီးကိုကြည့်လိုက်လို့ရှိရင်ရုပ်သာရှိတဲ့ရုပ်ခန္ဓာသာရှိတဲ့တရားမျိုးရှိသလိုနာမ်ခန္ဓာသာရှိတဲ့တရားမျိုးလည်းရှိတယ်ရှုံးနံနှမျိုးလုံးရှိတဲ့တရားမျိုးရှိတယ်။ခွဲလိုက်ရင်၃မျိုးပဲရှိတယ်နော်။ရှုပ်သာရှိတဲ့တရားနံသာရှိတဲ့တရားရုံနံနှစ်ခုရှိတဲ့တရားရှုံးနံနှစ်ခုလုံးမရှိတဲ့တရားဆိုတာမရှိဘူး။အဲ့လိုကြည့်ရင်ရှင်းရှင်းလေးပဲနော်။ရှုပ်သာရှိတဲ့တရားဆိုတာအတိညတ်ပုံကအတိညတ်ပြမကြီးတည်းရုပ်တာရှိတာနာမရှိဘူးသူတို့ကြောက်အရူပ၄ပုံကပြမကြီးတည်းကြတော့နာမ်သာရှိတယ်ရုပ်မရှိဘူးခုခေတ်စကားနဲ့ပြောရင်ဘော်ဒီနဲ့မိုင်းပေါ့ဘော်ဒီသာရှိတယ်မိုင်းမရှိဘူးမိုင်းသာရှိတယ်ဘော်ဒီမရှိဘူးအဲ့ဒီတတော်မျိုးရှိနိုင်တယ်ဒါလည်းမတ္တမထူးဆန်းတဲ့သမန်အနိဋ္ဌာနဲ့ဖြစ်တဲ့အရာမဟုတ်ဘူး။သမထကျင့်စဉ်တစ်ခုကိုကျင့်ပြီးတော့ရှုပ်တရားကိုပော့စ်လုပ်ထားတာ။နာမ်သာရှိတဲ့တဝါကပော့စ်လုပ်တဲ့ဆိုတာအခိုက်အတန့်တစ်ခုပဲ။နောက်တစ်ခါနာမ်သာရှိတဲ့
တော်ဝါလည်းယုတ်တရားကို boss လုပ်ထားတယ်သို့မဟုတ်ရှုံးတန်ရှိတဲ့တော်ဝါလည်းနန္တရားတွေကို boss လုပ်ထားတယ်ပုံမှန်အဖြစ်တော်ဝါဆိုတာယုတ်လည်းရှိတယ်နန္လည်းရှိတယ်ပုံမှန်ပုံဒီမှာတော့ဆိုပါစို့လူပုံမှာဆိုရင်ရှုံးတန်ရှိပြီနန္တရှိတဲ့လူဆိုတာမရှိဘူးနပြေ6ထပ်မှာလဲယုတ်တာရှိပြီနန္ဒယုတ်တာရှိပြီတော့နမရှိတာနန္ဒရှိပြီယုတ်မရှိတာဒီပုံဒီမှာမရှိနိုင်ငရဲတရိษံပြုရက်အတုရကဲဆိုတဲ့အပေလေးပုံမှာလဲယုတ်တာရှိပြီနမရှိဘူးဆိုတာမရှိနိုင်သဗ္ဗထကျင့်စဉ်ကျင့်လို့ယုတ်ကိုမုံတီးပြီးတော့ယုတ်ကိုခိတ္တခဏတွေ့တမှုကနေဖဲထုတ်ထားတဲ့ပုဂ္ဂိုလ်တတော်ထားရမဟုခဏဖဲထုတ်ထားတယ်တို့တို့အိဗေရတယ်မြတ်စွာဘုရားနဲ့မြတ်စွာဘုရားအလောင်းတော်ထွက်ပြီးတော့ပထမဆုံးတွေ့တဲ့ဒီသဗ္ဗထာကျင့်စဉ်ကျင့်နေတဲ့ဆရာကြီးကအလာရကာလမလို့ခေါ်တယ်အဲ့ဒီဆရာကြီးကအခုပဲရောက်နေတော့ဆိုတော့သူကျင့်စဉ်ရသူကရုပ်ကိုမုံတီးပြီးတော့ကျင့်တာဖြစ်လို့နံသက်သက်နဲ့အရူပပုံမှာဖြစ်နေတယ်သူကအချိန်တန်လို့ရှင်လဲသူ့ရဲ့ life span ရသူဟာတန်တရာထဲမှာပြန်ရောက်လာအောင်မှာပဲအဲ့တော့အရူပပြမဆိုတာနာမည်ရှိပြီးတော့ယုံမရှိတဲ့ပြမတခါနန်းစာဇနာလဲဒီစိတ်ကြောင့်သွားဇနာလဲဒီစိတ်ကြောင့်အယားအယားစိတ်ရှိနေလို့ဒုက္ခရောက်တယ်ဆိုပြီးတော့စိတ်ကိုမုံတီးပြီးတော့ရူပဝဆရဇံကိုကျင့်တဲ့အခါမှာပစ္စဝဇံရသွားတယ်ပြမကြတော့အဲ့ဒီပြမပုံမှာ तू ကရုပ်သာရှိပြီးနာမရှိတဲ့အတင်ညက်တအတင်ညက်တတ္တာအသိစိတ်မရှိတဲ့တရဝလို့ပြောတယ်။ရှုပ်ကြည့်ပဲသွားဖြစ်တယ်။အသိစိတ်မရှိပေမဲ့ရုပ်သက်ရှိတယ်သူက။တိပိနေကြတော့အသိစိတ်လည်းမရှိဘူးရုပ်သက်လည်းမရှိဘူးသူတို့ကြ။သူကတော့ရုပ်သက်ရှိတယ်။ကံကြောင့်ဖြစ်တဲ့ရုပ်သက်ကလေးရှိနေတယ်သူက။အဲ့ဒါကြောင့်မို့သူကတရဝလို့ပဲခေါ်တာ။တရဝမဟုတ်ဘူးလို့ထင်မှဆိုလို့အတ္တညတတ္တတတ္တဆိုရတဲ့ကတော့ထဲတုံးတာအဲ့တော့အဲ့ဓာရီကသမထကျင့်စဉ်ရဲ့စွမ်းအားနဲ့ဖြစ်တာပုံမှန်ဖြစ်တဲ့ဟာမဟုတ်ဘူးပုံမှန်အားဖြင့်လို့ရှိရင်တော့ပိစောကာရ26ဘုံလို့ခေါ်ကြတဲ့အထင်ပဲပိစဝောကာရဆိုတာပိစဆိုတာငါဝောကာရဆိုတာခန္ဓာခန္ဓာငါးပါးရှိတဲ့ဘုံက26ဘုံရှိတယ်30ဘုံနဲ့မှာဧကဝေါကာရယုတ်ခန္ဓာတစ်ခုသာရှိတဲ့ဘုံကတပုံပဲရှိတယ်စတုဝေါကာရနံခန္ဓာ၄ပါးရှိတဲ့ဘုံကအရုပ၄ဘုံအဲ့ဒါတွေပေါင်းပြီးတော့သုတ္တဝတ္တဟိုဒီ30ဘုံလို့ခေါ်နေတာအဲ့တော့လောကမှာတတ္တလောကကြီးကိုကြည့်လိုက်လို့ရှိရင်အဲ့30ဘုံနဲ့ကြည့်မယ်ခန္ဓာနဲ့ပြောမယ်ဆိုလို့ရှိရင်ယုတ်ခန္ဓာတစ်မျိုးတည်းသာရှိတဲ့တရောဟာနံခန္ဓာတစ်မျိုးတည်းသာရှိတဲ့တရားရှုပ်ရောနံရောနှစ်မျိုးရှိတဲ့တရားလို့သုံးမျိုးခွဲလို့ရတယ်ပေါ့နော်အော်ခန္ဓာနဲ့ပြောရင်ခန္ဓာတစ်ပါးသာရှိတဲ့တရားနဲ့ခန္ဓာ၄ပါးရှိတဲ့တရားခန္ဓာ၅ပါးရှိတဲ့တရားလို့အဲ့တော့ဆိုလိုတာကတန်တရားထဲမှာရှိတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာခန္ဓာဖြစ်နေတယ်ခန္ဓာဖြစ်လို့တန်တရာထဲမှာရှိတယ်။နိဗ္ဗာန်ဆိုတာခန္ဓာလုံးဝမဖြစ်တော့တာ။ခန္ဓာငါးပါးဆိုတဲ့ဟာလောကမှာရှိနိုင်တဲ့သဘာဝတရားအလုံးကိုဒီထဲမှာပါတယ်။ခန္ဓာငါးပါးထဲမှာအကုန်ပါသွားတယ်။ခန္ဓာငါးပါးရဲ့အပြင်အလွတ်ဆိုတာမရှိဘူး။အလွတ်ဆိုတာမရှိဘူး။အဲ့တော့ခန္ဓာငါးပါးရဲ့မပါဝင်တာကိုနိဗ္ဗာန်လို့ခေါ်တာပဲအဲ့တော့အချင်းညု
마야마가 칸나 핏니 인 땅내야 칸나 마 핏도 우수인 네반 자 보라바다 웬니 루진의 네반서 알아봐 다카르가미야소비야가 ပထဝီ တက်လည်းမရှိဘူး အာဘော တက်လည်းမရှိဘူး တေဇော တက်လည်းမရှိဘူး အဲ့ ဓာတ်ကြီး 4 ပါး လုံးဝမရှိဘူး နန္တရားတွေလည်းမရှိဘူး အဲ့ဒါကို နိဗ္ဗာန် လို့ခေါ်တယ်လို့ တချို့သုတ္တမလည်းဟောတယ် အဲ့တော့ နိဗ္ဗာန် မှာ ခန္ဓာ လုံးဝမဖြစ်တဲ့ ဟာ ဘာကြောင့် မဖြစ်တာတော့ဆို ခန္ဓာ ဖြစ်ဖို့ရ အကြောင်းတရားရှိတယ် အဲ့ဒီ အကြောင်းတရားက ဘာလို့ဆိုရင် ကံနဲ့ ကိလေသာ ကံဆိုတာ ဘုန်းကြီးတို့တွေ နေ့စဉ် လှုပ်ရှားမှုတွေ ဖြစ်ပေါ်နေတယ် စိတ်ကူးတယ် ပြောဆိုတယ် ပြုလုပ်တယ် ဆိုတဲ့ ကာယကံ စေကံမနောကံ ဖြစ်နေ အဲ့ဒီ စိတ်ကူးမှု ပြောဆိုမှု လှုပ်ရှားမှုတွေရဲ့ လှုပ်ရှားမှုတွေ ဖြစ်ပေါ်လာအောင် တွန်းအားပေးနေတာ ခိတ္တတာ အဲ့ဒီကိလေသာကနှုတ်ဆော့ပြီးတော့လောဘနဲ့တွေးတယ်လောဘနဲ့ပြောတယ်လောဘနဲ့လှုပ်တယ်ဒေါသနဲ့တွေးတယ်ဒေါသနဲ့ပြောတယ်ဒေါသနဲ့လှုပ်တယ်ကံကိုဖန်တီးနေသလိုဆွဲဆောင်နေသလိုဖြစ်တဲ့တဏှာဖြင့်သူတို့ဟာရဲ့ကံရဲ့အစိတ်ပိုင်းပါပဲလောဘဒေါသမောဟအလောဘအဒေါသအမောဟဆိုရတဲ့တကယ်တော့ကံရဲ့အစိတ်ပိုင်းတွေ အဲ့မှာလောဘဒေါသမောဟကုဒါကိလေသာလို့ခေါ်လိုက်တာပဲအကုသိုလ်ပိုင်းကကိလေသာလို့ခေါ်တာအဲ့ဒီကိလေသာလှုပ်ဆောင်မှုကြောင့်အကုသိုလ်ကံနေဖြစ်တယ်ကုသိုလ်ကံနေဖြစ်တယ်အိမ်မှာကုသိုလ်ကိုအကြောင်းပြုပြီးတော့လဲအကုသိုလ်ဖြစ်တယ်အကုသိုလ်ကိုအကြောင်းပြုပြီးတော့လဲကုသိုလ်ဖြစ်တယ်ကုသိုလ်ကိုအကြောင်းပြုပြီးတော့လဲကုသိုလ်ဖြစ်တယ်အကုသိုလ်ကိုအကြောင်းပြုပြီးတော့လဲအကုသိုလ်ဖြစ်တယ
ောင်ဖြစ်နေတာအဲ့တော့ကိလေသာကိုအခြေခံပြီးတော့ဒီကံတရားတွေကဖြစ်နေတာအဲ့ဒါကြောင့်မို့ကိလေသာတွေရှိနေသမျှကလပတ်လုံးကံတွေဖြစ်နေပါပဲသာကုမြတ်စွာဘုရားကပရိစ္ဆေသဥပ္ပမအဝိဇ္ဇာပစ္စယသင်္ခါရလို့ပြောဟောတာအဝိဇ္ဇာပစ္စယဆိုတာအမှန်မသိတာအဝိဇ္ဇာအဲ့ဒါကိလေသာပဲမောဟပဲအမှန်မသိတဲ့မောဟကိုအကြောင်းပြုပြီးတော့မသိလို့လုံးမိလို့ရလုံးတယ်လုံးမိလို့ရလုံးတယ်ဆိုတာကောင်းတာလည်းလုံးတယ်မကောင်းတာလည်းလုံးတယ်ကောင်းတာလည်းပြောတယ်မကောင်းတာလည်းပြောတယ်ကောင်းတာလည်းတွေးတယ်မကောင်းတာလည်းတွေးကောင်းမကောင်းဆိုတာအပြစ်ရှိမရှိကိုပြောတာပြစ်ရှိတာလည်းတွေးတယ်အပြစ်မရှိတာလည်းတွေးတယ်ပြစ်မရှိတာလည်းပြစ်ရှိတာလည်းပြောတယ်အပြစ်မရှိတာလည်းပြောတယ်အပြစ်ရှိတာလည်းလုံးတယ်အပြစ်မရှိတာလည်းအဲ့ဒီလုံချင်းမှန်သမျှသင်္ခါရအမှန်မသိလို့ရှိရင်အဲ့ဒီလုံမှုဆိုတဲ့ကံတွေဖြစ်နေတယ်အဲ့တော့ပြောလိုက်မယ်ဆိုရင်အဝိဇ္ဇာကကိလေသာသင်္ခါရကကံအဲ့ဒီကိလေသာနဲ့ကံနှစ်ခုပေါင်းထုတ်ပြီးတော့ပေါင်းဆက်ပြီးတော့သင်္ခါရပစ္စယဝိညာဏလို့ခေါ်တာအဲ့ဒါဘဝအစပဲပရိသေစိတ်ကိလေသာနဲ့ကံတို့ရဲ့အကျိုးဆက်ကိုဝိညာဏလို့ခေါ်တာအသိစိတ်တွေကစတင်ပေါက်ပွားလာတာဒါကဟိုစိတ်ရှိတဲ့ပုံတွေအတွက်ခန္ဓာလိုယုတ်ခန္ဓာသာရှိတဲ့ဘုံအတွက်ကြတော့သင်္ခါရပစ္စယဝိညာဏမဟုတ်ဘူးသင်္ခါရပစ္စယနာမံလို့ပဲပြောရူပံလို့ပဲပြောရအသိဉာဏ်သက်ဘုံကြတော့နာမရှိဘူးလေရုပ်ပဲဖြစ်တာပဲအဲ့တော့ကံကထုတ်လို့တာယုတ်ပဲထုတ်တယ်နာမထုတ်တော့အခုဝိညာဏလို့ပြောတာဟာ generally speaking ပေါ့နော်ရှိပုံရအဖြစ်ပြောလိုက်တဲ့စကားဘယ်စကားပဲဖြစ်ဖြစ်ရှိပုံရနဲ့ပြောတာကိဋ္တာနဲ့ကံနှစ်ခုပေါင်းဆက်ပြီးတော့ပရိသေစိတ်ဆိုတဲ့ဝိညာဉ်ကိုထုတ်တယ်ကိဋ္တာနဲ့ကံပေါင်းဆက်ပြီးတော့အသိစိတ်ကင်းမဲ့တဲ့ကမ္မဇယုတ်ကိုထုတ်တယ်သင်္ခါရပစ္စယရူပံရူရဲရှိတယ်ပေါ့နော်အဲ့တော့ပရိစ္ဆေသုံးပါးမှာ
ယသဗျာဟောတာကံနေကိရိတာပေါင်းပြီးတော့ကိရိတာနဲ့ကံပေါင်းပြီးတော့ဘဝတစ်ခုထုတ်လုပ်တယ်လို့ဒီလိုနားလဲရတယ်ပေါ့ဒါကရခင်ဘဝနဲ့ပတ်သက်ပြီးတော့ဖြစ်လာတာအခုလက်ရှိဘဝရောက်ပြန်တော့ရောထုတ်လုပ်လိုက်တဲ့အထဲမှာဘာတွေပါတော့ယုတ်ဒီနန်းနေပါတယ်အဲယုတ်ဒီနန်းနေမှာဘာတွေပါတော့ဆို sense organ နေပါလာတယ်မျက်စိပါတယ်နားပါတယ်နှာခေါင်းပါတယ်လက်ရပါတယ်ကာယပါတယ်မနပါတယ်အဲ့ဒါတွေနဲ့ပြင်ပကအာယုန်နဲ့ဆက်သွယ်လာပြန်တယ်ဆက်သွယ်လာတဲ့အခါစိတ်ခံစားချက်တွေဖြစ်လာပြန်တယ်စိတ်ခံစားချက်တွေပေါ်လာတဲ့အခါမှာကြိုက်မကြိုက်နှစ်သက်မှုမနှစ်သက်မှုဆိုတာဝင်လာပြန်တယ်ဝိရဏပစ္စယတဏှာပဲအဲ့ဒါ ဝိရဏပစ္စယတဏှာဆိုတာလေဂျန်နရယ်လီစပီကင်းပဲရှင်းဝင်ရပြောတဲ့စကားဝိရဏပစ္စယဒေါသလည်းဖြစ်တယ်ကိဋ္တိတာလည်းဖြစ်တာဝေဒနာကြောင့်ကိဋ္တိတာဖြစ်တယ်လို့သူတို့ပြောလို့ရတယ်။ဘာဖြစ်လို့လို့ဆိုရင်တုတ်တန်တစ်ခုကိုကြည့်မယ်ဆိုရင်ပရိစ္ဆေသုဘ္ဗမှာတော့ဝေဒနာပစ္စယတဏှာလို့ပဲဟောတယ်ထောသောလို့မဟုတ်ဘာဖြစ်လို့လို့ဆိုရင်ဂျန်နရယ်လီစပီကင်း ရှင်ဘုရားချုပ်ပြောတဲ့စကားသို့တော့ဝိတ္တိမက်မှာဖြည့်ရှင်းထားတဲ့ပုံတွေကတော့ဘယ်လိုဖြည့်ရှင်းထားတော့ဆိုဒုက္ခိတုခံပတ္ထယတိဝေဒနာပစ္စယတဏှာဖြစ်ပုံလေးကိုသူကပြောတာဒုက္ခိတုခံပတ္ထယတိဒုက္ခရောက်နေတဲ့လူကသုခကိုလိုချင်တာ အဲ့တော့ဆိုလိုတာကသူကဒုက္ခဝေဒနာခံစားနေလို့ရှိရင်ဒုက္ခဝေဒနာကိုမျှော်လင့်တယ်လို့ပြောတာဟုတ်လားမဟုတ်လားဟုတ်တယ်လေဆင်းရဲနေတယ်လို့ကချမ်းသာဖို့တောင်းတာပဲလေအဲ့ဒီရှုထောင့်ကကြည့်မယ်ဆိုရင်ဝေဒနာပစ္စယတဏှာပဲသုခိပင်ယောပိအိသတိဒုက္ခဝေဒနာခံစားနေတဲ့ပုဂ္ဂိုလ်ကျတော့ပိုပြီးတော့ဒုက္ခဝေဒနာကိုခံစားခြင်းတယ်ဒါလည်းပဲဝေဒနာပစ္စယတဏှာပဲ ဒါကဒီရှုထောင့်တစ်ခုကဖြေထားတဲ့စကားဖေးရံပဲဖြေသူရှုထောင့်နဲ့ပဲသူမှားရမယ်ဝေဒနာနဲ့ပတ်သက်ပြီးမြတ်စွာဘုရားဟောတာတဲ့ဆက်ဆက်ကတုတ်တို့တခြားတုတ်တန်တွေမှာဝေဒနာတန်ရုပ်တို့ကြတော့ဘယ်လိုဟောတော့ဆိုရင်ဒုက္ခယဝေဒနာယရာဂ ानु ဒုက္ခဝေဒနာဖြစ်ပြီးဆိုလို့ရှိရင်လူတွေရဲ့တဏ္ဍာမှာရာဂ ानु တ္တိယကိန်းနေလို့ခေါ်ထားတာဟုတ်တယ်လေလူတိုင်းကချမ်းသာကိုကြိုက်တာကိုကြိုက်တယ်ဆိုတဲ့တဏ္ဍာဟာဒုက္ခဖြစ်တဲ့ဒီတဏ္ဍာလေးကပေါ်လာတယ်ဒါဒုက္ခယဝေဒနာယရာဂ ानु တ္တိယဥဒ္ဒိတိတဏ္ဍာကိန်းနေလို့ပြောတာအဲ့ဒါကိုကြည့်မယ်ဆိုရင်ဝေဒနာပစ္စယတဏ္ဍာဆိုရင်ဒုက္ခဝေဒနာပစ္စယတဏ္ဍာဒုက္ခ
Nanaya, Padiga, Nudio, Nudi deed. Luria, don't have your ladders in Sanjana say poorly. Say it a house in Lurai and Jade, Majaifu. Toka say, Toka Kaya and Nira Valley. Nira is a daughter of Sada Valley. Toka say, daughter of Sada. Toka ya, we did not ya, but diga, nu de yon, nu de deed. Toka, we did not chill out of she. Toda cane, but diga, nu de ya, cane, lupure. Cane is ra. Tap chillamet. Ro, era nejibes, eh? Toka, we did not be seer. Todo, lupio, am upset. But I said, Obama. Toka, we did not at we, toda upset, lupur. แต่กันเอาเวรณาก็ต้องมุชิเลยทุกข์ก็แลไม่รู้ทุกข์ก็แลไม่รู้สุดแล้วเวรณาไอ้เวรณาก็อดุขะมัตตุขะเวรณาลูกขอเลยอุปิขะเวรณาลูกแลขอเลยทุกข์ก็แลไม่ทิ้งชาวทุกข์ก็แลไม่ทิ้งชาวถ้าลูกนี่หาตมะอะเพิ่นน่ะဖြတ်จ่อนฉันตาแล้วเลยลูกแล้วไม่สู้เสียแล้วลูกแล้วไม่สู้ชาลีมาชิน Era jara tebiro, duria, a dima bure, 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 a dima bure,
ติติจีขันธ์อารตัมมะนิทาสุไม่ติไล่จ้ะเอ้อจ้ะเราบาผิดจังซออทุกขะมะทุกขะยะเวรณายะอวิสสะนุติยอนุติติอารุกะมะทุกขะซะเรอุเปกขะเวรณะผิดโลชิยิงไม่ติไล่เดอวิสสะนุติยะเกณฑ์เนี่ยหลุပြော အဲ့ဒီတော့ရဆိုရင်ဝေဒနာပစ္စယမောဟလို့ပြောလို့ရတယ်။ဒါပြိဿတ်ဘုပ္ပမနော်။အဲ့တော့မြတ်စွာဘုရားဟောတဲ့တရားတွေကတခုနဲ့တခုစမ်းကြင်နေတာလားဆိုတော့မဟုတ်ဘူး။ဂျင်ရယ်လီစပီကင်ဟောတာ။အဲ့တော့ပြိဿတ်ဘုပ္ပမရှုတော်တခုကဟောတယ်။ဝေဒနာတန်ရုံမှာတော့ရှုတော်တခုကဟောတယ်။လူတော်ဝါဝါနဲ့အကုန်လုံးကကိုင်းကြည့်တာအကြည့်ပဲအကုန်လုံး။ ငင်းချက်ထုတ်တာမဟုတ်ဘူးဝေဒနာပစ္စယတဏှာဆိုတာရှုတော်တစ်ခုနဲ့ပြောတာအဖြစ်များတာကိုပြောတာတခါတလေရေပုံရနဲ့ပြောရတာလေရေပုံရနဲ့ပြောတယ်ဆိုတာအဲ့ဒါကဝယ် generally speaking လို့ပြောတာရှေပုံရပြောရတာအတိအကျသေးချာဆိုတဲ့အခါကျတော့အခု တန်ရုပ်ပါဠိတော်မှာလာတဲ့အတိုင်းဒုက္ခဝေဒနာဖြစ်ရင်ရာဂဖြစ်တယ်ဒုက္ခဝေဒနာဖြစ်ရင်ဒေါသဖြစ်တယ်အတုကမဒုက္ခဝေဒနာဖြစ်ရင်အဝိဇ္ဇာဖြစ်တယ်ဒီလိုဆိုလို့ရပါတော့အဲလိုဘဝမှာကြည့်လိုက်အခုလက်ရှိဘဝမှာဆိုရင်လူတိုင်းလူတိုင်းဟာ ဒုက္ခနဲ့လည်းကြုံတာပဲဒုက္ခနဲ့လည်းကြုံတာပဲအရုက္ခမဒုက္ခနဲ့လည်းကြုံတာပဲအမှန်တမဲ့မသိလိုက်သူဒုက္ခဖြစ်ရင်တော့သိလိုက်ကြတယ်ယူရီယာလူရီယာရီးကြတယ်ပြုံးကြတယ်ပျော်ကြတယ်ရွှင်ကြတယ်ဟက်ပီနက်စွာဒုက္ခဖြစ်လာလို့ရှင်ဒုက္ခဖြစ်လာရင်ကြီးကြတယ်ညူကြတယ်ငိုကြတယ်စမ်းကြင်ကြတယ်ဒါလည်းသိတယ် ပုံမှန်တမန်အနေထားဒုက္ခလည်းမထင်ရှားဒုက္ခလည်းမထင်ရှားပုံမှန်လေးကြတော့မတိကျွံ့ပြုနေကြတယ်အဝိဇ္ဇာဖြစ်နေတယ်အဲ့ဒါဒီလက်ရှိဘဝမှာအဲ့ဒီအနေထားအဲ့တော့တဏှာဖြစ်ရင်ဒေါသဖြစ်ရင်မောဟဖြစ်ရင်ဖြစ်လာတဲ့အခါမှာတဏှာဖြစ်တဲ့အခါဆွဲလမ်းမှုတွေဖြစ်လာတယ် တော်တာတွေဖြစ်လာလို့ရှင်နဲ့တန်ရောစဉ်သဘောမျိုးဖြစ်လာတယ်။မောဟဖြစ်ရင်လည်းတန်ရောစဉ်ဖြစ်လာတယ်။အဲ့ဒါကိုအကြောင်းပြုပြီးကံနေတစ်ခါလောက်ကြပြန်။နော်။ချမ်းသာဖို့အတွက်ကြိုးစားကြတယ်။ဆင်းရဲတာကိုလွတ်မြောက်ဖို့အတွက်ကြိုးစားကြတယ်။အဲ့လိုလောကဟာဒီကိလေသာစက်ဝန်းက ဝိရဏခံစားချက်ပေါ်မှာကိလေသာတွေပေါ်လာတော့ကိလေသာစဝန်းကမလွတ်တော့ဘူးကိလေသာကိုအကြောင်းပြုပြီးတော့ကောင်းမကောင်းဆိုရက်ကုသကံအကုသကံတွေလောက်ကြပြန်ရောလောက်ကြပြန်တော့ဘဝတစ်ခုရပြန်ရောအဲ့ဒါလို့ ਨੇ ဆင်းဆက်မပြတ်ဖြစ်နေတာနော်ဥပါရဏပစ္စယဘဝဘဝပစ္စယစာတိဟောဘဝတစ်ခုမှာသွားပွေးပြန်တယ် အဲ့လိုပဲဖြစ်တယ်အဲ့တော့အဲ့လိုမွေးနေတာဟာဘယ်သူကြောင့်လဲလို့ဆိုရင်ကိလေသာနဲ့ကံကြောင့်ဖြစ်နေတာဒါဖြင့်ကိလေသာနဲ့ကံဘယ်သူဖယ်ရမှာတော့ဆိုအထီးကကိလေသာကိုဖယ်ရမှာကိလေသာတွေဖယ်လိုက်လို့ရှိရင်ကံတွေကအလုံးမဖြစ်တော့ကိလေသာနဲ့ကံပေါင်းလိုက်တဲ့အခါမှာ ဘဝတစ်ခုထုတ်လို့တာဖြစ်တယ်အဲ့တော့ယဟန်ယဟနာဖြစ်သွားတဲ့ဆိုတာကိလေသာကိုပယ်တာကိလေသာကိုပယ်သဖြင့်သူတို့လုံးသမျှကံမဖြစ်တော့ဘူးအဲ့ဒါကိုပရိသတ်သောဥပမာအဝိဇ္ဇာယတွေးဝအတိတဝိရာဂနိရောဓသင်္ခါရနိရောဓတဲ့မောဟဆိုတဲ့အခြေဆုံးကိလေသာတစ်ခုချုပ်ငြိမ်းတော့အောင်လုပ်လိုက်တာနဲ့ သင်္ခါရဆိုတဲ့ကံကိုချုပ်တယ်လို့ပြောတာအဲ့တော့ဘဝမှာကိလေသာနဲ့ကံဒီနှစ်ခုကပေါင်းဆက်ပြီးတော့ဘဝတစ်ခုဖန်တီးပေးနေတာပဲဖြစ်တယ်။
အဲ့ဒီဘဝရဲ့အကြောင်းဖြစ်တဲ့ကိရိတာကိုဖယ်လိုက်လို့ရှိရင်ကံတရားလုံးမဖြစ်တော့ရှေရဏသုတ်တံမှာမြတ်စွာဘုရားဘယ်လိုဟောထားတော့ခိနံပုရဏအတိတ်ကလုတ်ခဲ့တဲ့ကံတွေလည်းကုန်သွားပြီနဝနတိတမောနောက်ထပ်လည်းအသိမဖြစ်တော့ဘူးကံကုန်သွားတာဘာကြောင့်ကုန်တာတော့ကိရိတာကုန်လို့ကိလေသာကုန်လို့ရှိရင်အတိတ်ကံတွေကလည်းလုံးမဖြစ်တော့ဘူးနောက်ထပ်လည်းကံအသိမဖြစ်တော့ဘူးဒါယန္နာရဲ့အနေထားကိုပြောတာနော်အဲ့တော့ကံကုန်နေဆိုတဲ့အခါမှာစဉ်းစားကြည့်လို့ရသေးတယ်ရှင်မောကလဟာအတိတ်တုန်းကလုပ်ခဲ့တဲ့အကုသိုလ်ကံကြောင့်ရှမ်းနောက်ဆုံးဘဝမှာအသက်ခံရတယ်လူတတ်ခံရတယ်အဲ့ဒါကံကြောင့်အဲ့တော့ရှင်မောကလဟာကံမကုန်ဘူးလားဆိုရင်ကံကုန်တယ်လို့ပြောတာဘဝတစ်ခုကိုဖန်တီးမဲ့ကံကုန်သွားတာကိုပြောတာကံဟောင်းကတော့သူ့နောက်မှာခန္ဓာရှိနေတဲ့မြတ်ကံဟောင်းကရှိနေမှာပဲသူကဘာကြောင့်ကံဟောင်းကခန္ဓာရှိတဲ့မြတ်ရှိတုံးဆိုရင်ဒီကံကဘယ်မှာတီးနေတာတော့အုံနောက်မှာလားနှလုံးသားမှာလားဘယ်မှာတီးတာတော့လို့ဆိုအုံနောက်ဆိုရလေအုံနောက်ကပြတ်သွားတာရှိတယ်လေနှလုံးဆိုရလေနှလုံးခုန်ရပ်သွားတာတွေရှိတယ်လေအော်နှလုံးပြတ်သွားရင်နှလုံးထဲမှာရှိတာတွေပြတ်မှာပေါ့အုံနောက်ပြတ်သွားရင်လည်းအုံနောက်ထဲရှိတာတွေပြတ်ကုန်မှာပေါ့အဲ့တော့အတိတ်ဘဝလုခဲ့တဲ့ကံနေကိလေသာတွေကဘယ်နှမ်းမှာရှိနေတယ်လဲဆိုရင်စိတ် mental process လို့ခေါ်တဲ့စိတ်ဖြစ်စဉ်မှာရှိနေတယ်စိတ်ဖြစ်စဉ်ဆိုတာပြည့်ရည်စီးတယ်လို့စီးနေတာဒီရှေးစိတ်ချုပ်သွားရင်နောက်စိတ်ကလိုက်လာတယ်အဲဒီစိတ်ချုပ်ရင်နောက်စိတ်ကလိုက်လာတယ်ဖြစ်စဉ်ကြီးကသူပြတ်သွားတယ်မရှိဘူးနော်အော်ဒီစိတ်ချုပ်သွားရင်နောက်စိတ်နောက်စိတ်ချုပ်သွားရင်နောက်စိတ်နောက်စိတ်ချုပ်သွားနောက်စိတ်အဲဒီစိတ်ဖြစ်စဉ်နဲ့မှာတည်ရှိနေတဲ့တတ္တိတစ်မျိုးကိုကံလို့ခေါ်တာကိရိတာတို့ကံလို့ဆိုတာအဲဒါကြောင့်မို့ရှောင်းတိန်လို့မရဘူးသူကအဲ့တော့ကံတရားသည်လူရဲ့တဏ္ဍာမှာဘယ်မှာရှိတာတုံးလို့မေးလို့ရှင်စိတ်တတ္တတိဆိုတဲ့ mental process မှာရှိတယ်လို့ပြောစိတ်ဖြစ်စင်မှာပဲရှိတယ်ရှုပ်မှာဖြစ်နေတာမဟုတ်ဘူးစိတ်ဖြစ်စင်မှာဖြစ်နေစိတ်ဖြစ်စင်ဆိုတာတစ်ခုတည်းမဟုတ်ဘူးဒီစိတ်ပြီးရင်နောက်စိတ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 ်ပေါ်နေကုပြောင်းနေတာအမြဲတမ်းအဲ့ဒီမှသူပါနေတယ်အဲ့တော့အဲ့ထဲမှာကိလေသာဆိုတဲ့အကြောင်းတရားကိုပယ်လိုက်တဲ့အခါကျတော့ကံတွေကကံဟောင်းတွေကရှိနေသေးတော့လည်းပဲကိလေသာနဲ့ပေါင်းမှဘဝတစ်ခုကိုထူထောင်လို့ရတယ်။သူကြည့်မဖြစ်ဘူး။ဥပမာဗာနဲ့တူတုံဆိုလို့ရှိရင်မျိုးစိတ်လေးဟာမြေနဲ့ရေနဲ့ပေါင်းဆက်ရမှုမရှိလို့ရှိရင်အပင်မပေါက်တယ်လို့ပဲသူက။အကြောင်းဆိုတာနှစ်ခုရှိတယ်producing cause စနစ်ကအကြောင်း supporting cause ဥပထမကအကြောင်းဖြစ်စေတဲ့အကြောင်းနဲ့ထောက်ပံ့တဲ့အကြောင်းနှစ်ခုနှစ်ခုရှိတယ်သူအဲ့ဒီထက်မဲ့မျိုးစေးကအပင်ကိုပေါက်စေတာဖြစ်လို့သူက producing cause မြေရဲ့ရေမြေနဲ့ရေရဲ့အကူအညီကိုယူရလို့မြေနဲ့ရေသည် supporting causeအဲ့ဒါကခုပေါင်းပြီးတော့ထုတ်တာအဲ့တော့ဖြစ်စေတဲ့အကြောင်းလည်းရှိရမယ်ကုညီပေးတဲ့အကြောင်းလည်းရှိရမယ်အဲ့ဒီအကြောင်းနှစ်ခုနဲ့ပေါင်းတဲ့အခါမှာအကျိုးတစ်ခုပေါ်လာတယ်အဲ့ဒါကိုပရိသတ်သောဥပမာခေါ်တာမြတ်စွာဘုရားနော်အဲ့တော့ကံတစ်ခုတည်းကလည်းအကျိုးပေးတာမဟုတ်ဘူးကံနဲ့ကိလေသာပေါင်းမှအကျိုးပေးလို့ရတယ်လို့သူတို့ဆိုလို့တယ်ဒီနှစ်ခုကပေါင်းဆက်ပြီးတော့လုံးလုံးကိုကိုကိုစဉ်းစားကြည့်လိုက်ငါနောက်ဘဝမှာဖြစ်အောင်မှာလားကိုကိုမေးကြည့်လိုက်တမားချင်းလူတွေကတော့ဖြစ်လိမ့်မယ်ကံမကုန်သေးရင်ဖြစ်လိမ့်အောင်ပဲလို့မဟုတ်ဘူးကိလေသာမကုန်သေးရင်ဖြစ်အောင်ပဲလို့သာပြောအောင်နော်အဲ့ဒါမှအမှန်တယ်က
กิเลสชินิได้ยินဖြစ်มั้ยกิเลสไม่ရှိဘူးဆိုရင်မဖြစ်တော့ဒါဖြင့်กิเลสဆိုပါတော့โลภะတို့โทสะတို့โมหะတို့มานะတို့ဓာတ်တွေကိုกิเลสခေါ်တာအခုသူစေတသိက်တွေကိုဓာတ်တွေကိုกิเลสခေါ်တာအဲ့ဒီกิเลสရှိနေသေးတယ်မြတ်ကံကရှိနေဥမာပဲဒါကြောင့်မို့လို့กิเลสရှိနေသေးရင်ဘဝဆိုရှိနေဥမာပဲအဲ့တော့ဘဝရဲ့အကြောင်းတစ်ခုကကိရိတာနဲ့ကံနှစ်ခုပဲလို့ဒီလိုပဲမှတ်ထားအဲ့ဒီတည်းမဲ့ယန္တာဖြစ်သွားတယ်ဆိုတာကိရိတာကိုပယ်တာကံကပယ်လို့မရဘူးကံကပယ်လို့မရဘူးဆိုတာဘာကြောင့်ပြောလဲစဉ်းစားကြည့်လေကိုလှုပ်ပြီးသားအလုပ်တစ်ခုကိုမလှုပ်ဘူးလို့ပဲဖြစ်လို့မှမရဘူးပြီးသွားပြီလေသူကနော်ပြီးသွားပြီလွတ်ခဲ့တာပြီးသွားပြီလေပြန်ယူတော့မှမရဘူးကိရိတာအဲ့ဒါမျိုးမဟုတ်ကံဆိုတာလှုပ်ပြီးသွားလို့ရှိရင်သွားပြီးသွားပြန်ပြင်လို့မရဥမာမဲမနေ့ကဆိုတာမနေ့ကရက်ကိုပြန်ယူလို့ရလားမရဘူးဒီနေ့ရောက်လာရင်မနေ့ကရက်ပြန်ယူလို့မရတော့ပြီးခဲ့ပြီမနေ့ကဟာဆိုမနေ့ကဟာလည်းပြီးခဲ့ပြီပြန်ယူလို့မရဘူးအလားတူသာရှိနိုင်တယ်သူကပြန်မလာတော့မရှိတော့အဲ့ဒါကိုပြောတာကိုလှုပ်ထားတဲ့အရာတစ်ခုကိုမလှုပ်ဘူးလို့ပြောလို့မရဘူးကံဆိုရလှုပ်ပြီးသားကိုပြောတာ what happened done cannot be undone ဆိုတာပြောတာ what happened done ကိုလှုပ်ပြီးသား cannot be undone မလှုပ်ဘူးဆိုတာမဖြစ်ဘူးလှုပ်ပြီးသားဖြစ်နေပြီပြန်လို့မရဘူးလားပြည့်ရတာပြင်ပြန်လို့မရပြန်ယူလို့လည်းမရဒါကြောင့်မို့ကံကိုပယ်လို့မရဘူးဒါပြင်အဲ့ဒီကံတွေကိုရောအောင်လုပ်လို့ရတယ်ဘာနဲ့ရောအောင်လုပ်မလို့ဆိုကိဋ္တတာကိုရှော့ကောင်းတဲ့ကံတွေလုပ်ကောင်းတဲ့ကံနဲ့စားထုတ်အဲ့ဒါဆိုရင်ကံဟောင်းကတဖြည်းဖြည်းပေးရောက်သွားတာရှော့ပါတော့အောင်တော့လုပ်လို့ရတယ်ကံဆိုတာကံရှိတယ်ကံရှိတိုင်းအကျိုးပေးသလားလို့ဆိုအကျိုးမပေးဘူးနော်ဒါကြောင့်မြတ်စွာဘုရားကဘယ်တော့မှဒီအတိအကျဟောတာမရှိဘူး definitely မပြောဘူးဆိုပါစို့သူများအသက်ကိုတတ်တဲ့ပဏ္ဏတိပဒကံသည်အပေ၄ဘုံ၌ဖြစ်စေနိုင်သည်ငရဲ၌ဖြစ်စေနိုင်သည်အဲ့ဒီကားဟာmaybe လို့ပြောတာ possible လို့ပြောတာဒီကံကအကျိုးပေးမယ်ဆိုရင်ငရဲပုံမှာအကျိုးပေးမယ်သို့တော့အကျိုးပေးခြင်းမှာပေးမှာအကြောင်းညင်ညွတ်မှာအကျိုးပေးလို့ရတယ်အဲ့လိုခေါ်တာသို့တော့မြတ်စွာဘုရားနဲ့ခစ်ပြိုင်ဒီ James ဘုရားလို့ခေါ်တဲ့မဟာဝိရတော့ဘယ်လိုခေါ်တော့ယောကောစီပါဏမတိပါတိတိသဘောသောနိရိယဥပနိတိသူများတဲ့တတုမှန်သမျှငရဲ၌ဖြစ်ရတယ်လို့ definitely ဟောတာသူကအဲ့ဒါကြမမှန်ဘူးလို့ပြောတယ်ဖေ။အဲ့လိုပြောလို့မရဘူးတဲ့အကြောင်းဆိုတာမျိုးစုံရှိတယ်လေအကြောင်းဆိုတာမျိုးစုံရှိတယ်တခြားအကြောင်းတွေရှိသေးတယ်အကြောင်းတွေကိုအများကြီးထည့်သွင်းပြီးတော့စဉ်းစားတယ်ပြစ်မှုကျွလွန်တာအကြောင်းပြစ်မှုကျွလွန်တာတောင်းတချို့ကထောင်းကြတယ်တချို့ကထောင်းမကြဘူးပတ်စပ်ပေးလို့လွတ်တဲ့လူရှိတယ်လူကြီးနဲ့တီးလို့လွတ်တဲ့လူရှိတယ်အခြေအနေအကြောင်းလွတ်တဲ့လူတွေရှိတယ်အဲ့တော့ဒီဒုစရိုက်ဒီမကောင်းတဲ့လူဒီရဇဝမှုကျွလွန်နိုင်ပေထောင်းကြမယ်ဆိုတဲ့စကားပုံမှန်ပြောလို့မရဘူးလေသို့သောဘယ်လိုပြောလို့ရအောင်ထောင်းကြနိုင်တယ်လို့သာပြောလို့ရအောင်ထောင်းကြစေတဲ့အပြစ်ဒဏ်ဖြစ်တယ်ဆိုတာဒီလိုတော့ပြောလို့ရတယ်ထောင်းကြရမယ်လို့တော့ပြောလို့မရဘူးလွတ်နေတဲ့လူတွေရှိတယ်လေကံကြမ္မာမှလည်းအဲ့တိုင်းပဲအကုသိုလ်လုပ်တဲ့ငရဲခံရမယ်လို့ပြောလို့မရဘူးမခံရတဲ့လူရှိတယ်ဖာလို့ဟိုလူဟာတယောက်နဲ့တယောက်အည်ချင်းချင်းကမတူကြဘူးပေါ့နော်
ဒါကြောင့်မို့အဓိကကတော့ကိရိတာပဲကိရိတာဆိုရဲ mental defilements ကိုဖယ်ရှားနိုင်ဖို့ကြိုးစားမယ်တရားထုတ်တဲ့ဆိုတာကိရိတာဖယ်ဖို့အထောက်တာဖြစ်တယ်ကိရိတာနိရောဓိကမ္မနိရောဓောကိရိတာချုပ်သွားရင်ကံလည်းချုပ်တယ်လို့ဒီလိုဆိုလို့တယ်အဲ့ဒါကြောင့်မို့နိဗ္ဗာန်နဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကတရားဟောတယ်ဆိုတာခန္ဓာရှိနေတဲ့မြတ်တန်တရားခန္ဓာမရှိတော့ဘူးဆိုရင်နိဗ္ဗာန်မယ်ဒါဖြင့်ခန္ဓာကဘာဖြစ်လို့ရှိနေတာတုံးဆိုတာကိရိတာနဲ့ကံရှိနေလို့အဲ့တော့ကိရိတာကိုဖယ်လိုက်နိုင်လို့ရှိရင်ခန္ဓာတွေကချုပ်သွားနိုင်တယ်ခန္ဓာမဖြစ်တော့ဘူးအဲ့ဒီခန္ဓာမဖြစ်တော့တာကိုဘုရားဘာသာတွေရဲ့နိဗ္ဗာန်လို့ပြောတာအဲ့တော့တမန်အဖြစ်နိဗ္ဗာန်ရသွားပြီဆိုရင်နိဗ္ဗာန်ရတဲ့ပုဂ္ဂိုလ်ကမဖြစ်ဘူးဆိုတာဥပမာမဲ့လူတရားရှိတယ်ဆိုတော့လူတရားတွေကတယောက်ကယန္နာဖြစ်သွားပြီဆိုရင်နောက်ဘဝကျတော့99ယောက်ပဲကျန်တော့မှာပေါ့တယောက်ကနိဗ္ဗာန်ရောက်သွားရင်သူကပျောက်သွားပြီလေဒါကြောင့်မို့မြတ်စွာဘုရားကိုဆွဆွဲကြတယ်တခြားဘာသာဝင်တွေကဆွဆွဲကြတယ်ဝိနာဝိနေယီကောဒီတရဝါရီကိုဖြစ်စင်းနေတယ်ပေါ့ဥစ္စေတာဝါရီတရဝါရီလောကမှာရှိတဲ့တရဝါရီကိုကုံသောလို့တဲ့ဝါရလို့တခြားလို့ပြောတယ်မြတ်စွာဘုရားကဘာနဲ့တုံ့ပြန်တော့ဆိုရင်ငါကအစရတဲ့တရဝါရှိတယ်လို့မပြောဘူးတဲ့ဒုက္ခရှိတယ်လို့ပဲပြောတယ်ငါလမ်းညွှန်မှုပြတာဒုက္ခအဆုံးသတ်တာကိုပြောတာတရဝါဆိုတာငါရဲ့တရားထဲမှာရှိကုန်ရှိဘူးနော်ဒုက္ခဆုံးသတ်တယ်လို့ပဲပြောတယ်ဒါကြောင့်မြတ်စွာဘုရားကဒီပုပ္ပိစေဝဟံဣတရဟိသဒုက္ခင်စေဝပညာပေမိဒုက္ခသစ္စာနိရောဓံဒုက္ခရဲ့ဒုက္ခချုပ်ရရဲ့ဒီနှစ်ခုပဲငါဟောတယ်အဲ့တော့ပြောရတော့ခန္ဓာဖြစ်နေရင်ဒုက္ခခန္ဓာမဖြစ်ရင်ဒုက္ခနိရောဓပဲနော်ခုနပြောတဲ့ခန္ဓာဖြစ်နေသည်တန်တရားခန္ဓာမဖြစ်ရင်နေပါအဲ့ဒါတူတူပဲနော်အဲ့ဒါကိုမြတ်စွာဘုရားကနိဗ္ဗာန်အကြောင်းကိုရှင်းပြီးတော့ဟောနေတဲ့ချိန်မှာရှင်နေရလဲနားဆိုင်ပြီးတော့ထောင်းတယ်နားဆိုင်ပြီးတော့ထောင်းနေကြတော့အဲ့ဒီမှာမာရကတရားဟောနေတယ်ဆိုတော့သိတော့လာရောက်ပြီးတော့နှောက်ရှက်ပေးတဲ့သဘောနဲ့ဒီနေရာမှာတော့သူကကိုရင်ပြတယ်ကတ္တကဝဏ္ဏဖိနေမိနေတော်သူကသူလေသမားတရံဖန်ဆင်းလိုက်တယ်လေသမားတရံဖန်ဆင်းထားပြီးတော့ထွန်းနှုံးကြီးကိုပခုံးပေါ်ထမ်းလာတယ်လေသမားရဲ့သရုပ်ပေါ်အောင်လို့ထွန်းနှုံးကြီးကိုပခုံးပေါ်ထမ်းလာတယ်ပြီးတော့တပြားအရှိကြီးကိုလည်းကိုင်းလာတယ်လက်ကသူရဲ့သဘင်ကိုကြည့်ပြောရင် hair style ပေါ့နော်သူရဲ့သဘင်ကသူကဘယ်လိုလုပ်ထားတော့ဆိုစာပေတယ်မှာတော့ဟတဟတကေတော်တဲ့သဘင်ကိုသူကဘယ်ပုံစံလုပ်ထားတော့ဆိုသူသဘင်ကရှည်တယ်အရှိကသဘင်ကိုအနောက်ပို့အနောက်ကသဘင်ကိုအရှိချညာဘက်ကသဘင်ကိုဘယ်ဘက်ပို့ဘယ်ဘက်ကသဘင်ကိုညာဘက်ချဆိုသောသဝင်းကိုလေးဘက်လေးတံသူကရှကန်းခတ်ထားတယ်လို့ပုံစံလုပ်ထားတယ်နော်ရှကန်းခတ်ပြီးတော့ခြိထားတဲ့ပုံစံမျိုးပေါ့ဟိုဘက်ဒီဘက်အဲ့ဒီလိုပုံစံနဲ့ပိုက်ဆံလျှော်နဲ့ရက်ထားတဲ့ပဆိုးကြီးကိုဝုတ်ပြီးတော့သူခြိတော့မှလည်းပဲရွှတ်နေပေးနေတယ်သူဖန်ဆင်းထားတဲ့ပုံမှန်တန်တာလဲသမားထွန်းနှုံးကြီးကိုပခုံးမော်ထမ်းတပြားကြီးရှည်ကြီးကိုကိုင်နေသဘင်ပုံစံကဟိုဘက်တိဘက်လဲချထားတယ်ပတ်စံတရောဝတ်ကြီးကိုလုံးကြီးကိုပစိုးကိုဝတ်ထားတယ်ခြေတော်မှလည်းရွှန်းနေလိမ့်လိမ့်ကန်နေတယ်အဲ့ဒီပုံစံနဲ့မြတ်စွာဘုရားနာရောက်လာတယ်
ရောက်လာပြီးတော့မြတ်စွာဘုရားကသူကဝေမေးတယ်အပိတမနပရိပတ်တရားသထကိုရောတဲ့ဒီနားမှာနွားတွေများမမြင်လိုက်ဘူးလားလက်သမားဆိုနွားမိတာပေါ့လေသူကကိုရောနွားမမြင်လိုက်ဘူးလားအဲ့လိုမိတော့မြတ်စွာဘုရားဟဲ့ငရုတ်မှာမင်းကနွားကိုဘာလို့ဖို့လဲနွားကိုမင်းဘာလို့ဖို့လဲမနက်ကိုမြတ်စွာဘုရားပပိမမကောင်းတဲ့လှုပ်လှုပ်တဲ့ကောင်းလို့ဆိုတဲ့အနေနဲ့သုံးလိုက်တာမင်းဟာမင်းနဲ့မင်းဟာနွားတွေကိုဘာလို့ဖို့လဲဆိုတော့အဲ့လိုမြတ်စွာဘုရားကပြောလိုက်တာမနမှန်းသိပြီးတော့ပြောလိုက်တာသူကလေသမားရအောင်ဆောင်းလာပြီးတော့နွားမေးတာအဲ့ဒီမှာလေသမားရအောင်ဆောင်းလာတဲ့မနက်ကမြတ်စွာဘုရားကိုဘာပြောတော့ဆိုမမေဝတမနစက္ခုမမရူပမမစက္ခုတံပတဝိညာယတနာကုဟိမေတမနကန္တဝမောက္ခတိသူပြောချင်တာကမျက်စိကိုသူပိုင်တယ်အဆင်းအာယုန်တွေကိုလည်းသူပိုင်တယ်မျက်စိနဲ့အဆင်းနှစ်ခုဆုံတာကိုဆုံတဲ့ကမြင်သိစိတ်ပေါ်လာတယ်အဲ့ဒီမြင်သိစိတ်ကိုလည်းသူပိုင်တယ်ပေါင်းဆက်လာတဲ့မြင်သိစိတ်နဲ့ဟောလည်းသူပိုင်တယ်ဆိုလိုတာကသူကကိုယ်တော်မှာမျက်စိရှိနေသည်မြတ်စိတဲ့အစဉ်အာယုံထင်းနေသည်မြင်သိစိတ်ရှိနေသည်ကိုတော်ငါလက်ကမလုပ်ဘူးလို့ပြောတာဒါရီယကိဋ္တာကိုဖြစ်ပွားစေတဲ့အရာလေးကြီးပဲလေနော်လူရည်ရဲ့တဏ္ဏမှာရှိနေတဲ့ယုတ်တရားတွေကို तू ကသူပိုင်နေသူချုပ်ကိုင်နိုင်နေပေါ့အဲ့ဒါတွေရှိနေတယ်မြတ်ကိုတော်သူ့လက်ကမလုပ်ဘူးထို့တူပဲနာရှိတယ်အတန်ရှိတယ်အတန်ကိုတိတဲ့ကြတိစိတ်ရှိတယ်အဲ့ဒါတွေရှိနေသမျှကိုရောသူ့လက်ကမလုပ်ဘူးတဲ့အလက်ကမလုပ်ဘူးတဲ့နှာခေါင်းရှိတယ်အနံ့ရှိတယ်အနံ့တိစိတ်ရှိတယ်အဲ့ဒါရှိနေသမျှကိုရောသူ့လက်ကမလုပ်ဘူးငါလက်ကမလုပ်ဘူးကိုယ်ကာယရှိတယ်အထီးတွေ့အာယုံရှိတယ်အဲ့ဒါနှစ်ခုစုံသည့်အတွက်ကြောင့်ထီတိစိတ်ရှိတယ်အဲ့ဒါရှိနေသမျှကိုရောသူ့လက်ကမလုပ်ဘူးစိတ်ရှိတယ်စိတ်ထဲမှာပေါ်လာတဲ့အာယုန်တွေရှိတယ်အာယုန်တွေကိုသိတဲ့စိတ်ရှိတယ်အဲ့ဒါတွေရှိနေတဲ့မြတ်ကိုတော့သူ့လက်ကမလွတ်ဘူးလို့ဆိုလိုတာကတော့ဒါပြောလိုက်တာကတော့ခန္ဓာရှိနေတဲ့မြတ်သူ့လက်ထဲမှာခန္ဓာရှိရင်တန်တရားရှိတာကိုတန်တရားရှိရင်သူချုပ်ကင်လို့ရတယ်ဒီအဓိပ္ပာယ်ကိုပြောတာအာယတနာနဲ့အခုကပြောထားတာဟောဒီနေရာမှာစဉ်းစားကြည့်ရင်လူတွေကမြင်နေဆိုတဲ့နေရာမှာလူတွေကပြောငါမြင်တယ်လို့ပြောတာအဲ့ဒီမှာဘသူကိုငါလို့ပြောတာတော့ကြည့်လိုက်မယ်ဆိုရင်မြင်တယ်လို့ဆိုတဲ့နေရာမှာတခုတည်းမဟုတ်ဘူးမျက်စိနဲ့အဆင်အာယုံဆုံးနေမြင်သိစိတ်ပေါ်တယ်အဲ့တော့မြင်သိစိတ်ဆိုတာဆုံးမပေါ်တာဘာနဲ့တူတော့ဆိုလို့ရှိရင်ဒီဆောင်းဆိုတာလက်နဲ့ထိပ်ပြီးတီးမှအတန်ထွက်တာလေစီဆိုတာလည်းတီးမှအတန်ထွက်တာလေအဲ့ဒါလိုပဲမျက်စိနဲ့အဆင်းဆုံးလိုက်တဲ့အခါကျတော့မြင်သိစိတ်လေးပေါ်လာတာအဲ့ဒီသုံးခုဖြစ်တာကိုပဲလူတွေကငါမြင်တယ်လို့ပြောတာအဲ့ဒါပဲငါဆိုတာဘာသူပြောတာတော့မျက်စိကိုပြောရလားအဆင်းကိုပြောရလားမြင်သိစိတ်ကိုပြောရလားသူကနဲ့သူပဲငါလို့ပြောတဲ့တခုမှမရှိဘူးသူ့နာမည်နဲ့သူရှိပြီးသားပဲတဘာဝတရားတက်တက်များသာဖြစ်တယ်။အဲ့ဒီမှာ तू ကပြောချင်တာရုပ်တည်နံနေရှိသည်မြခန္ဓာရှိနေသည်မြကိုတော့သူ့လက်ကမလွတ်ပါဘူးလို့ပြောတာ။ရှောင်းတိန်ထွက်ချင်လို့မရဘူးသူ့လက်ကမလွတ်ဘူးလို့ပြောတော့မြတ်စွာဘုရားဘာတုံ့ပြန်တော့ဆိုရင်အေးမျက်စိရလဲမင်းဟာပဲအစင်းကလည်းပဲမင်းဟာပဲမျက်စိကိုလည်းချုပ်ကိုင်နိုင်တယ်အစင်းကိုလည်းချုပ်ကိုင်နိုင်တယ်မြင်သိစိတ်ကိုလည်းချုပ်ကိုင်နိုင်တယ်နော်ဒါပေမဲ့လို့မျက်စိရှိမြင်သိမြင်စရာအာယုရှိတယ်မြင်သိစိတ်ရှိတယ်ဆိုရင်ဟုတ်ပြီအဲ့ဒါမင်းနဲ့ပိုင်တယ်ဒါပေမဲ့လို့
မျက်စိလည်းမရှိဘူးအဆင်းအာယုံလည်းမရှိဘူးမြင်သိစိတ်လည်းမရှိဘူးမဖြစ်တော့ဘူးဆိုလို့ရှင်မင်းပါသွားချက်ခိုင်းခုနလိုပြောတာခန္ဓာရှိနေရင်မနာကချက်ခိုင်းလို့ရခန္ဓာမရှိတဲ့နိဗ္ဗာန်ဆိုသူပါသွားချက်ခိုင်းတို့ဆိုလို့ရပေါ့နော်မျက်စိနာနာလျာကာယမနာဆိုတာမရှိဘူးအဲ့ဒီဒီ စေစောကနေမှာလာပြီးတော့ထိတဲ့အစဉ်အတန်အနာရတာအထိတွေ့ကြံတွေ့အာယုဆိုတာတွေမရှိဘူးမရှိရင်မြင်သိစိတ်ကြာသိစိတ်နံသိစိတ်လျက်သိစိတ်ထိသိစိတ်ကြံသိစိတ်ဆိုတာဒါတွေလည်းမရှိတော့အဲ့ဒါတွေမရှိရင်မိဘသွားချက်ကြိုင်မယ်နိဗ္ဗာန်မှာအဲ့ဒါတွေလုံးဝမရှိတော့ဘူးเนาะအဂတိတဝတ္ထပပိမာ မင်းလုံနိုင်တာကတန်တရာတဲကခန္ဓာ၅ပါးရှိတုံးတာမင်းလုံလို့ရမယ်ခန္ဓာ၅ပါးမရှိရင်မင်းဘာမှလုံလို့မရဘူးနိဗ္ဗာန်ကိုမင်းဘာမှလုံလို့မရဘူးလို့ညက်စွာပြတုံ့ပြန်လိုက်တာအဒီကလည်းပဲနိဗ္ဗာန်သဘောပေါ်သွားတယ်ပေါ့နော်နိဗ္ဗာန်သဘောပေါ်တယ်ဘုန်းကြီးတို့တွေမှာကြည့်လိုက်ပေါ့မြင်နေစေတဲ့နေရာမှာ၃ခုကြားရဲဆိုတဲ့နေရာမှာ၃ခုအနံ့ရရင်လည်း၃ခု အရာသာတွေ့တယ်ဆိုရင်လည်း၃ခုအထိတွေ့ဆိုရင်လည်း၃ခုပဲဒီတရား၃ခု၃ခု၃ခုဖြစ်နေတာပဲเนาะအဲ့ဒါတွေတစ်ခုမှမရှိတော့ဘူးဆိုရင်ဘာသွားကြိုင်မလဲเนาะမျက်စိနာနာလေးရာကာယမနာမရှိဘူးမျက်စိနာနာလေးရာကာယမရှိသည့်အတွက်ကြောင့်မျက်စိမှာလာထင်ရတဲ့အစဉ်နားမှာလာကြားတဲ့အသံဆိုတာတွေလည်းမရှိဘူးစိတ်လည်းမရှိဘူးဆိုရင်အဲ့ဒီနေရာမှာမင်းဘာသွားလုပ်မလဲ ပါသွားချုပ်ကိုင်းနေမလဲလို့ပြောတော့မနက်ကြီးကမလျှော်ဘူးသူကပြန်ပြောတော့ဆိုရှံဝရန္တိမမယိတန္တိရှေဝရန္တိမမန္တိစာအထစေတေမနောအထိနမေတဝနာမောကတိလူတွေကပြောကြတယ်ငါဟာလို့ပြောကြတယ်ငါလို့ပြောကြတယ်ငါဟာနဲ့ငါ ငါဟာနဲ့ငါဆိုတာမပြတ်သေးသမျှသူ့လက်ကမလွတ်ပါဘူး။ဟုတ်တယ်။တမဘုဂ္ဂိုလ်ကြီးကတော့ငါလည်းရှိတယ်ငါဟာလည်းရှိတယ်။အဲ့ဒီလိုငါနဲ့ငါဟာတဝါဝတရားကိုငါနဲ့ငါဟာဆိုတဲ့အတွေးတွေရှိနေသေးသမျှကလပ်ပတ်လုံးသူ့လက်ကမလွတ်ဘူးလို့ပြောတော့မြတ်စွာဘုရားဘာတုံ့ပြန်လို့ဆိုတော့ရှံဝတ္တန္တိနတ္တမရှံ။အေး ပစ္စည်းဥစ္စာကိုလူတွေကငါဟာလို့ပြောကြတယ်။အဲ့ဒီငါပိုင်နာဆိုမှရှိဘူး။အမှရှေးဝရန္တိနတ်တေဟံသူတို့ပြောနေကြတဲ့ငါဆိုတာလည်းမရှိဘူး။ငါမရှိရင်ငါဟာလည်းမရှိဘူး။ဘာသာရှိတယ်ဆိုရင်တဘာဝတရားတသက်ပဲရှိလေ။နော်မျက်စိကမျက်စိပဲတဘာဝတရားပဲမျက်စိထဲမှာထင်လာတဲ့အစင်ဟာအစင်ပဲ တဘာဝတရားယုတ်တရားတသက်ပဲဖြစ်တယ်။နှစ်ခုပေါင်းစုံလို့ပေါ်လာတဲ့စိတ်ဟာနတ်တရားတသက်ပဲဖြစ်တယ်။ငါလည်းမဟုတ်ဘူး။ငါဟာလည်းမဟုတ်ဘူး။ငါမရှိသည့်အတွက်ကြောင့်ငါဟာမရှိဘူး။အေဝံသနာဟိပါပိမနမကံပိတခတ်တိ။အဲ့တော့ငါမအားတဲ့ငါလို့ပြောတာလည်းမရှိဘူး။ငါဟာလို့ပြောတာလည်းငါမှမရှိဘူး။ ဒီဆွဲလန်းနေငါမှမရှိဘူး။ထားကြောင့်မလို့မင်းငါပယ်သွားတယ်ဆိုတာတော့မင်းငါသွားတဲ့လမ်းကြောင်းရှာတွေ့မှာမဟုတ်ဘူး။ငါသွားတဲ့လမ်းတောင်ရှာတွေ့မှာမဟုတ်။ဟုတ်တယ်။ဘုရားဗုဒ္ဓမြတ်စွာဘုရားဟောတဲ့တရားအရာကြတော့ရှာန္တာပုဂ္ဂိုလ်တပါးသုတိစိတ်ကြပြိဋိဘံစံသွားပြီဆိုရင်30တပုံထဲမှာလိုက်ရှာကြည့်။ဘယ်နေရာမှာပေါ်မလာတော့ ရှာတွေ့မှာမဟုတ်တော့နိဗ္ဗာန်ဆိုအဲ့လိုရှာတွေ့ဖို့မရှိတော့တဲ့ဟာအဲ့တော့ဘာနဲ့ဥပမာတူတော့ဆိုရင်ကိုရှိမှာထွန်းထားတဲ့ဖျောင်းနိုင်မီးလေးဖျောင်းနိုင်မီးလေးမီးတောက်ကလေးရှိတယ်အဲ့ဒီမီးတောက်လေးကိုညှိမ့်လိုက်ညှိမ့်လိုက်တဲ့အခါလိုက်ပြီးတော့သေးသေးချာချာကြည့်
미라오 리 냉이 도와비. 에리 냉이 도와래 미라오 리 배야오 도와래. 샤. 매마 야오 도와래 루뼈인. 냉이 도와래 루에 뼈제 야오 시로래. 너? 배야오 도와래 루뼈 루마 미야라. 냉이 도와래 리. 디나 미라오 고 디나 왜 냉이 도와래. 배야오 도와래 삼시우. 엘루베. 난 내 아래가 트럭 도와래. 야루디야미야 야비 기리다 공루 간이야 롱마필루 디보아 디카나이 성달라이다네 대비네 미라오 녀인도아들루 배야도아래서 샤루미야 샤미야루 나메다세야렘시로 나메다데서 카나시루 다타리 쇼시루 카나달루 야레 난시루 카나달루 야레 미달루 야레고 아마 마시대 녀인도아래 코나 미라오리우 라이비로 미베루 야오마라 마야오 뼈지 녀인도아비 루베 뼈오마 에러 네이반사 아리도보베루 녀섭야 아리루 호자루 인피대 다가 까다가 도담마 소다래 녀섭야 네 만나두예 만나예 뼈수네 뼈수진네 녀섭야예 똥뼈무 ที่ตัวใดเนี่ยเชื่อกูตีมันสิในบางอย่างตัวกูน่าเลยตัวอ๋อเนี่ยเชื่อกูตีมันสิพออีรู้เรื่องงาลูกเบี้ยวระบ้ากูเบี้ยวนี่เลยงาฮาลูกเบี้ยวระเอาบ้ากูเบี้ยวนี่เลยงาลูกเบี้ยวนี่ละที่ขนาดกูเบี้ยวนี่ละงาฮาลูกเบี้ยวนี่ละที่ขนาดกูเบี้ยวนี่เลยอ๋อแต่แกยังรู้งาสีล่าลูกสาวไล่จีไล่เด็กข้ามาตุนนั่นแม่เนี่ยตุนจ้าก็ยูด้านนะ เงาลูกเบี้ยวเสียแต่คุณมาไม่ชิวเลยที่เป็นหาตาชาที่เป็นลูกเบี้ยวเนี่ยจะก้าหามันละที่เป็นกูชาบยาจะมากูชาจีเลยที่เป็นเพื่อหาที่เป็นเนี่ยชาจีชาไล่ลูกเสียงด้วยมาบารีด้วยมันที่มีด้วยมันที่โดนด้วยมัน อ่ะคองเขาด้วยไหมอ่ะกายด้วยไหมอายุด้วยไหมป่วยด้วยไหมอดีตด้วยไหมเอ้อเรื่องใดก็งงด้วยที่เป็นไปหาเราหนุ่มสิพี่ทุนไหนมาบ้างล่ะไม่ทุนไหนถ้าเรื่องป้องบีโร่ก็งงงูสูบีโร่ที่เป็นลูกคอร์ะเอ้อที่เป็นลูกคอร์ะฮะป้องงูสูบีโร่อ่ะที่อ่ะเทียนมีเนี่ยเบี้ยวได้สักอาทิตย์เดียวเอ้อเรื่องเว้ยโชคดีนั่นนี่สุรา ยูดินนั่นเองจะเอาบิวบิโรงาลูกเบี้ยวรับเสด็จเพื่อหางาลูกกูขันนักกูจีนเอาไว้สิมีสีหางาละนักของหางาละนักหางาละเลี้ยงกางาละเนาะขันนักกายหางาละสิกางาละสิเพื่อหางาสุรามิชิวอารมณ์สุบังดาลูกโอ้เทียนมีเนี่ยเบี้ยวรับเสด็จถ้าเกิดหางาสุรามิชิวถ้าเกิดชาโรมดุยโร เออเอ้าเบี้ยวละยังวันดีนัดทำมั้งยี่วันดีนัดดีฮะชาวนาเดียฮะงาเลมอบุงาเลมอบุเอ้ารู้ตีตัวเร็ปปุกุฮะทุกข์สงสารตัวเร็ปปุกุพี่เด้เอริทุกข์สงสารตัดตัวเร็ปปุกุเย่ตัวยันลันชาว ไปเอาตัวเรศุรากูไล่ชาลุมยาบูบิดาคลีเงยตัวเองไล่ชาลุมยาตุรุเงยตัวเรเงยตัวเรลูกเอ๋ยเบี้ยวเรแต่จะมุยฮันนารีปรินิบาสเนกะปรินิบุโดเงยตัวบีลูกที่ลูกเบี้ยวเรปรินิบายีเงยตัวบีพารีเงยน่ารู้ส่งปัตมะกิลิดารีกันเนเงยเนทุดียากะขนาดเงยเน อะไรยิ่งตัวนั้นนักคู่เว้ยในวันลูกเปล่าเราเออเราเส้นอาชีพมันยิ่งน่ากังวลมันยิ่งน่ากังวลอะไรเนี่ยมันพิชิตนักคู่ทัวร์ละเลยเพราะว่าแต่น่าสับพิชิตนี่เด็ดแต่น่าสีนี่เด็ดปกุริยาเรายิ่งตัวเราไม่ใจฟูพิชิตเนี่ยที่นี่ยิ่งเว้ยน่าจะนี่ยาพิชิตนะตัว เอ้าบัวจะน่ารู้ก่อนพิชเชนเนี่ยเสบีพิชเชนแต่ชาวบ้านอะไรมาเลยเว้ยตัวว่าพิชเชนเนี่ยยัดอะไรปูระบ้านเราเย็นตัวเราเปล่าเราไม่พู
Now, so ma, pay other king, a coral mulushi, pay other king, do the gua. Moomanama de niames, pure the ajibo. Do a niame, daddy. Pay other king, do gong in boma. And at the dawara look for it. Tawara she need out, jay need it. And I hope a water and I'll look your. เราวิบวัฒนาสรมาผิดတော့เราလို့ခြင်းน่ะမဖြစ်တော့เราလို့ဆိုတဲ့နေရာမှာဒီတရားကျင့်ပြီးတော့နိဗ္ဗာန်လို့ခြင်းတာကိုတော့ဘဝတဏဝိဘဝတဏလို့မခေါ်ဘူးသူကဝိဘဝတဏဆိုတာမဖြစ်တာကိုပဲကြိုက်တဲ့ပုဂ္ဂိုလ်ကဝိဘဝတဏဩတရားတော်မှာကျင့်ကြံကြိုးကိုအထုတ်လို့အကြောင်းနေရင်းသွားလို့အကျိုးမလာတော့တာ တဏှာရဲ့အာယုမဖြစ်ဘူးအဲ့ဒါကြတော့တဏှာရဲ့အာယုမဖြစ်လို့အကြောင်းကုန်လို့အကျိုးငြိမ်းသွားတာတွေကဒါအနိဗ္ဗာန်လို့ခေါ်တယ်အဲ့တော့ရှိနေခြင်းနဲ့မရှိနေခြင်းဘာကွာလဲဆိုဘုရားရဲ့တရားတော်ဆုံးမရလို့ရှင်ရှိနေသမျှကာလပတ်လုံးဖြစ်နေသမျှကာလပတ်လုံးသိရမယ်သိခြင်းမှာပဲဆုံးသတ်မယ်မဖြစ်တော့မှသိခြင်းရမယ်ဖြစ်တာရှိ တေးကြမှာပဲဘွေးရင်တေးမှာပဲเนาะအဲ့ဒါလို့ဆိုတော့တေးတာကိုမကြိုက်ရင်မဖြစ်တာကိုကြိုက်ရမှာသူလို့ဆိုလို့ရပေါ့เนาะအဲ့တော့ဖြစ်တာကိုကြိုက်နေသေးသမျှတေးချင်းကိုကြိုက်နေတယ်ဆိုတဲ့အတိပ္ပယ်ရတယ်အဲ့လို့ဆိုလို့ရပေါ့เนาะဒါကြောင့်မို့တရားကသမန်စဉ်းစားလို့ကတော့သမန်ပုဂ္ဂိုလ်တွေအနေနဲ့ကတော့ဘဝကို ငြိမ်းသွားတာကိုကြိုက်မှာမဟုတ်ဘူးဖြစ်ချင်နေတဲ့တဏှာရှိတဲ့အတွက်ကြောင့်မကြိုက်ဘူးသို့တော့ဒုက္ခတွေကြုံတွေ့လာပြီဆိုတဲ့အခါကြလို့ရှင်တော့မဖြစ်တာကိုကြိုက်လာပြန်တယ်လူရဲ့သဘောကနော်ဝေသာဟင်းနေကြီးစားပြန်တော့ချမောက်ဟင်းလေးစားခြင်းလာတဲ့ဒါလူ့သဘောပါပဲအဲ့တော့ဝိပဿနာတရားအထုတ်တာဖြစ်နေခြင်းရဲ့အပြစ်တွေကိုသိပြီးတော့မဖြစ်ခြင်းရဲ့အကျိုးကျေးဇူးကိုမြင့်အောင် meditation လုပ်တာအဲ့ဒါအဲ့ကြောင့်လက်ခံလာနိုင်မှာဟုတ်ဖြစ်နေခြင်းရဲ့အပြစ်တွေကိုတွေ့လာတယ်မဖြစ်ခြင်းရဲ့အကျိုးကိုတွေ့လာတယ်အဲ့ကြတော့မှနိဗ္ဗာန်ကိုလက်ခံမှာဖြစ်တယ်ဒါကြောင့်ဝိပဿနာချင်းစဉ်ကိုကျင့်မှုမြတ်စွာဘုရားဟောတာဖြစ်တယ်ဒါကြောင့်တရားချက်ခင်သူတော်စင်ပရိသတ်ပေါင်းတို့မနတ်သူမြတ်ဗုဒ္ဓရဲ့တုတ်ပြန်ချက်များမှာဒီတုတ်တံမှာနိဗ္ဗာန်ရဲ့ပသက်ပြီးတော
ုံးပန်းနိုင်ဆိုတာခန္ဓာလို့ခေါ်တဲ့ဒုက္ခအဆုံးသတ်ခြင်းသာလင်ဖြစ်တယ်ဆိုတာကိုယ်စီကိုယ်စီသိရှိနားလည်ပြီးတော့ဒုက္ခတွေဆုံးသတ်ဖို့အတွက်ကိရိတာကိုချုပ်ငြိမ်းအောင်ကျင့်ကြံကြိုးကုပ်အာထုတ်ကြရမှဖြစ်တယ်လို့တတိရှိပြီးကျင့်ကြံကြိုးကုပ်ပွားများအာထုတ်တော်မူနိုင်ကြပါစေကုန်သတည်း